မင်္ဂလာပါ။ကျမ ARE သတင်းဌာနကအသေးကိုဖြစ်ပါတယ်။ကျမလည်းခုတွေ့ဆုံမေးမြန်းသွားမယ့်သူကတော့ online ပေါ်မှာကိုရက်ကြီးကဘေးရင်ဆရာရဲလို့နာမည်ကြီးနေတဲ့ဆရာအောင်ချစ်ပူနဲ့တွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်ရှင်။ဆရာမင်္ဂလာပါ။မင်္ဂလာပါဗျာ။ဆရာအနေနဲ့အခုဘေးရင်ဆရာတယောက်အနေနဲ့ပေါ့နော်။စတင်ပြီးတော့ဖြတ်တန်းခဲ့တဲ့ဘဝနဲ့ဆရာဘလူကဏ္ဍတွေကိုအဓိကထားပြီးတော့ဟောပြောပေးနေတယ်ဆိုတာလေးကိုအရင်ဆုံးပြောပြပေးပါရှင်။ဟုတ်ကဲ့ပါ။ကျွန်တော်ဘေးဆရာဘဝဖြတ်တန်းခဲ့ရဆိုတာကကျော်ဆယ်တဲ့အောင်စဉ်ကာလတွေကအဖမင်းစင်ကချောင်ရောက်သွားတယ်။အဖမင်းစင်ကနေပြော့မင်းဒီမှာနေရမယ်။ငါဖုန်းကြီးဝေးကြမယ်။မင်းလည်းဝေးရမယ်ဆိုပြီးတော့ခေါ်တဲ့ချိန်ပေါ့1999ခုနှစ်လောက်ကပေါ့။ဘေးစရာစဖြစ်တဲ့ဟိုကရေးရိုက်ပေးခဲ့တယ်။လူတိုင်းပေးခဲ့တယ်။တို့ရဆိုရင်နှမွေးရတာချိန်ပဲ။ဒါကြည့်လိုက်။နေ့တူကွာမှာဟုတ်ကဲ့အဲ့ချိန်မှာ channel တော့မလွင်သေးဘူးเนาะ channel ကမလွင်သေးဘူးအဲ့ဒါနေစပြီးတော့ဟောနေတဲ့ကာလမှာ channel နိုင်နေပြီးတော့ကန့်လန့်နေဆရာဒီမှာဟောတင်နေဟောပါအဲ့မျိုးသမီးကလည်းကိုဆရာဒီမှာဘယ်နေများလဲမင်းနေမျိုးသမီးပဲအဲ့ဒါသူ့ကိုအားနာမှုနဲ့ဟုတ်ပြီကျွန်တော်ဟောပေးမယ်ဆိုတော့ဆက်ဟောပြလိုက်တယ်ပေါ့အဲ့ဒါ2019 January လောက်ကစပြီးဟောပြလိုက်တလာပိုင်းတရက်ကစာဟောပြတယ်ဟောတော့ချောဟောလာလေအဲ့မှာဒီရက်ပိုင်းမှာစိုက်ပြန်တယ်ပြီအဲ့ကာလမှာနေ့စဉ်တူကစနေတနေ့ရက်ကိုမပြောဘူးစနေတနေ့ရက်ကိုမပြောသေးဘူးဂျားရက်တွေမှာရင်သူက340ရှိတဲ့ဆိုင်မှာအပေးစက်ကုန်သေးတယ်လာမေးဘူးလားပေးစက်ကုန်သေးတယ်တန်းစီပြီးစောင့်နေရတာပဲရှိတယ်သူများလို့ဘေးရင်စရာလို့သူများတက်ခဲ့တာတော့မဟုတ်ပါဘူးတနေ့ကိုနှစ်ယောက်သွားလို့ဟောရဲဘင်းစရာမဟုတ်ဘူး340ဟောနေရဲဘင်းစရာတယောက်တနေ့ကိုဟုတ်တယ်မှန်လုံငန်းတက်ထားတယ်ဘာကြောင့်မှန်လုံငန်းတက်ထားလဲအဲအောင်ဖွင့်ထားတယ်အဲအောင်ဖွင့်ထားတာဟင်းထားလို့မရဘူးလေဟုတ်လားမှန်လုံငန်းတက်မှဒီအဲအောင်ကအေးမှလေအဲ့တော့မှန်လုံငန်းတက်ထားတယ်သူများလို့ဈီးမှန်တက်ထားမဟုတ်ဘူးမှန်ကြီးတက်ထားတာအပြားကြီးထဲကိုမြင်ရတယ်အထက်ကြီးအပြင်မြင်ရတယ်အတန်းကြားနေလဲကြားမကြားနေလဲမကြားဘူးဒါပေမဲ့အပြည့်ပြောရတဲ့ရင်ကုန်ကြရတယ်အထဲမှာတော့ဘယ်ဆရာတယောက်ကဒီလာမေးတဲ့လူတယောက်ရဲ့ကိစ္စတခုမှကိုဖြေလိုက်တယ်ဟောနေတယ်ဒါသူအပြင်ကမကြားသိတဲ့အကြောင်းအရာတခုရှိမယ်ဆိုရင်အသာနှိပ်ပြီးပြောရမှာလေဒီလူတယောက်ရဲ့တိတ်ခါရှိရလေအဲ့လိုတော့တို့အပြင်လူကကြားချင်မှကြားမှာလေဟုတ်လားအဲ့တော့အတိုင်နေပြီးဟောရတဲ့အပိုင်းတွေရှိသလိုအတန်မြင်ပြီးဟောရတဲ့အပိုင်းတွေရှိတယ်အဲ့ဒီတိုင်းမှာမှလာပြီးတော့တိုက်ခိုက်တာလေဦးဖြစ်နေတဲ့ကိစ္စကလာတိုက်ခဲ့ပါပြီဟုတ်တယ်နော်အဲ့တော့လာတိုက်ခဲ့ဆိုတဲ့အတိုင်းနာမှာကဆေးရအောင်မြင်မှုရဲ့နံပါတ်1ချက်နံပါတ်1ချက် TV အစီအစဉ်မှာလွှင့်နေတဲ့အပိုင်းရယ်ဟုတ်ပြီနော်အဲ့ဒါမနာလိုလို့မဆုရှိလို့ဟိုသူတို့ကလုံးဝလက်မခံနိုင်တဲ့အတိုင်းနာကြောင့်အဲ Journalist ဖြိုးဝင်အကောင်းနဲ့ဆက်တဲ့ခါမြင်ဘူးတော့သူตีแล้วโหไม่ตีเสียละกูโหไม่ใส่อยู่ตะแกบอกล่ะบรูมาละกูไม่ใส่อยู่ damage 24นี่ญามาตัดละได้ post ตะคู่ရှိတယ်ဒီละဒီละ January ละ24นี่ญาตัดละ post ตะคู่อ้าวเสียตังค์เงินเตี่ยวก็ phone เสร็จเฮียเอาดีโบตัดละท้าได้ยังตัดละไม่ရှိงาโมละงาชิ้นเสียละไม่รู้ท้าไล่ပြောไล่เลยเอ้ยนี่ซัดจีတော့มาအဲ့တလားအဲ့ချိန်မှာကိုဆရာရဲ့ Facebook ကိုအဟက်ခံလိုက်ရတယ်အဲ့ချိန်မှာတကြိမ်အဟက်ခံလိုက်ရတယ်အဲ့ဒါဘာလို့လဲဆိုတော့ပြောလွယ်မြောက်ဘူးဘာမှလည်းလုံးမရတော့ဘူးအဟက်ခံလိုက်ရချိန်မှာပွဲမပြီးခင်မှာဆရာပြန်လိုက်တယ်ပြောရင်မှုံပြီးဈေးနားရောက်တော့မှဖုန်းဆိုင်ဆိုင်မှာဝင်ပြီးတော့အဲ့ဖုန်းပြန်လုပ်ခိုင်းပြီးတော့မှ Facebook အကောင့်ကိုပိတ်ခိုင်းလိုက်တယ်အခုချိန်ကြီးမဖွင့်တော့ပါဘူးဆရာအနေနဲ့ပေါ့နော် online ပေါ်မှာအခုပြန့်နှံ့နေတဲ့ဒီကောလာဟာလာတွေနောက်ပြီးတော့ဆရာပေါ်မှာအပုတ်ချရဲပေါ့နော်ဒီလိုအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ဘာများပြောချင်တာရှိမလဲပြောချင်တာရှိတာပေါ့အများကြီးပဲဘာပြောချင်တာနံပါတ်1ချက်ကိုရီးယားမှာဟောနေတဲ့အောင်ချစ်ဖို့ဆိုတဲ့နံပါတ်တစ်လုံးနဲ့3လက်ခံလိုက်အောင်မယ်သူမလိုလို့ဖြစ်တာဒါပေမဲ့3နဲ့အသုံးလုံးသည်ဆရာကြီးမင်းသိန်ခါရဲ့တပည့်ရင်းအောင်ချစ်ဖို့ကိုရီးယားဆိုတဲ့အသုံးလုံးတွေကတော်တော်စိတ်ထဲမှာမကောင်းဘူး
မခံမဲနိုင်ဖြစ်သွားလေဘာကြောင့်ဆရာတို့ကဘာမင်းစင်ကိုအရင်လေးစားလေအဘမင်းစင်ကဆရာတို့ထမျိုးတည်ပေးခဲ့တာတနေ့ဆရာရဒီမြင့်စီးပွားရေးနှစ်ခုစုံကိုလှုပ်တာရှိတယ်ဆရာသည်ဘယ်စီးပွားရေးမှမလုပ်ဒီဘေးရင်ပညာတစ်ခုနဲ့ရက်စီတာအဲ့တော့လက်မခံနိုင်ဘူးလေမက်တချက်ဘာကြောင့်လက်မခံဆိုအဘမင်းစင်ကဆိုရင်နာမည်ထိပါလို့လက်မခံနိုင်ဘူးနာမည်နှစ်ချက်ဆရာကုံစိတ်ကနာမည်ကုံတင်းသူအဲ့လိုထက်လိုက်တဲ့တိုင်းတည်းမှာ channel ဆရာကိုရလိုက်ပြီခဏရထားတယ်ရေးတဲ့ဖြည့်ရှင်းမှာဆရာ့မဖြုတ်ဘူးမဖယ်ဘူးဆရာနေမှာဘာမှမသွင်းပါဘူးအဲ့တော့ဒီကိစ္စဖြည့်ရှင်းပြီးမှသာကျွန်တော်ဒီ channel နဲ့လွှင့်မေးရမယ်ဆိုပြီးတော့သတင်းကဝင်လာတယ်အဲ့ဒီမှာလေနံပါတ်၄ချက်နံပါတ်၃ချက်စီဘာလဲဆိုတော့ဆရာကြီးမင်းစင်ကရဲ့တပည့်ရင်းဆိုတဲ့ဆရာကြီးမင်းစင်ကခေါင်းဆောင်မှာဟောနေတဲ့ဘင်းညီကိုမောင်မားတွေရဲ့လှူစားလို့မရတော့ဘူးသူတို့ကအနည်းနဲ့များတော့ထိခိုက်မှုဆိုရှိပါတယ်အဲ့အတွက်ကြောင့်ကျွန်내အရင်ဆုံးတင်တဲ့ခေါမာလေးဘာမှမသိဘူးဒီတော့တင်လို့ပြန့်သွားတယ်လို့ပဲဆရာတရားဆွဲပြီဟုတ်လားအားကြောင့်ဆွဲရတာဟုတ်ကဲ့ဆရာအခုဒီကိစ္စကိုပေါ့နော်ပထမဆုံးတင်တဲ့အမျိုးသမီးတွေရှိတယ်လက်ကိခိုက်မြင့်မြတ်ရှိရင်ဂျမင်းကိစ္စရှိမယ်မိုးပွင့်ရှိမယ်နောက်ဆုံးတင်လာတာအေဂျင့်မော်ရှိမယ်အဲ့သူတို့တော့တရားဆွဲဖို့ဆိုတာတော့မရှိဘူးဘာကြောင့်မရှိလဲဆိုတော့ဆရာဘလို့မှမထိခိုက်စေရင်မနေ့ကစီဥအကောက်ဟိုတရားဆွဲရတဲ့ဖြိုးဝင်လဲမထိခိုက်စေရင်ဒါဆရာစိတ်ရင်းမှန်ပြောတာဘာကြောင့်မထိခိုက်စေရင်တော့ဆရာစီသူများကိုကူညီတဲ့လူတယောက်ဒါအပွဲပဲပြောတာအိမ်မှာမိသားစုတွေအများကြီးရှိတယ်ဆရာနေတာဆရာမျိုးမရှိဘူးဆုံးသွားပြီဒါရောက်ထားဘလို့မှဆရာမထိခိုက်စေရင်အဲ့တော့ဒီကောင်လေးကိုလည်းမထိခိုက်စေရင်အဲ့တော့တဲ့လူတွေဆွဲဖို့ဆိုတယ်ဆက်မှာမရှိဘူးဒါပေမဲ့ရှင်းနေတော့ဆရာအထားလဲ GB လွှဲထားပြီးသားရှင်းနေကြောင်းငှားထားပြီးသားလောက်ထားပြီးသားဒါရှင်းနေရလဲဆရာဒါလို့ရမလားဒီလိုလို့ရမလားဆိုတော့ဆရာကလာပြီးတော့မေးတယ်မြင်းနဲ့ကွန်နန်းလို့တယ်အဲ့ဒါဆိုလို့ရှိရင်ဆရာအနေနဲ့ပေါ့နော်ဒီအမျိုးသမီးတွေအခု online မှာတင်နေတဲ့အမျိုးသမီးလေးတွေကနေပြီးတော့ဆရာကိုတရားဥပဒေကြောင်းအရစကားပြောလာမယ်ဆိုရင်ရောဆရာအနေနဲ့ဘယ်လိုပြန်တုံ့ပြန်မှုရှင်းဆိုင်မယ်လေဆရာရှင်းဆိုင်မယ်သူ့ဆွဲမှာလားရှင်းဆိုင်မယ်အဲ့ဒါကြရင်တော့ဆရာဘကတဲ့လူတွေကိုမဆွဲဘူးဆရာရဲ့ဂုံစိတ်ကကြောင်းပြန့်သွားတဲ့မိရာဖြိုးဝင်ပဲဆရာအခုတားကြက်ထားတယ်တားကြက်ထားရတော့လေဒီကောင်ကိုထိခိုက်အောင်သူ့ကိုထိခိုက်အောင်လုပ်တော့မဟုတ်ဘူးသူဝင်ချတော့မှာကျွန်တော်မှားသွားပါတယ်သူဒတိုင်းမျိုးပြန့်သွားလေသူကြောင့်ဒတိုင်းမျိုးပြန့်လာတင်တဲ့လူရောပြန့်လာမဟုတ်ဘူးသူကြောင့်ပြန့်လာလေဆရာပြောတယ်ဒီမှာအဲ့တော့ဘဒုမှာလည်းဆရာထိခိုက်နေတော့မလုပ်ဘူးသူဝင်ချတော့မှာပဲသူလုတ်သားဆိုလို့ဒတိုင်းမျိုးပြန့်သိအောင်ကျွန်မဝါစီတဲ့ဥစ္စာဝင်ချတော့မယ်သူထောင်းနေလည်းမထည့်ဘူးထောင်းနေဝင်အောင်လည်းဆရာမကြိုးစားအောင်ဒါဆက်စီရင်မှန်ပြောတာမကြိုးစားအောင်လို့ပါတိုက်ခိုက်ပါလူကတိုက်ခိုက်ခံတိုက်ခိုက်မှုဆိုတာရှိတာပဲအောင်မြင်လာလို့တိုက်ခိုက်မှာပဲသူ့တော့မှသူ့ကွန်ထရိုးပေးနေလူရဲ့ရှိရတာသိပြီးသားအဲ့မပြောဘူးထားလိုက်ဒါတစ်ပိုင်းပေါ့အဲ့ဒီကသူလောက်တယ်ဆိုလည်းလောက်ပေါ့ဒါဝင်လည်းသူ့နာမည်တက်အောင်လောက်တယ်ဆိုလည်းလောက်ပေါ့ဒါသူ့ပိုင်းပဲဒါကိုယ်နာမည်တက်အောင်လုပ်ရင်လုပ်တယ်ဆိုရင်သူများအကျိုးမထိခိုက်အောင်လှုပ်လေမှန်ကန်မှုတည်ရင်တစ်ခုကိုတင်ဆက်ပါလေလှုပ်လက်ခံမယ်အဲ့သမီးခုနပြောမေးသလိုဟိုကောင်မလေးကတရားဆွဲမှလားသူတို့တရားဆရာအမှုဖွင့်တာမရှိဘူးဆွဲရင်ရင်ဆိုင်မယ်မှန်ကန်တဲ့တက်စီအထောက်ထားပြပါကျန်တဲ့ပုံစံတွေဆရာဖိဖို့ဟပ်ပြီးတော့မှကျန်တဲ့လူဥစ္စာတွေလာပြီးတော့မပြနဲ့အခိုင်ပြောတာအဟက်ခံပြီးတော့မှကျန်တဲ့ပုံတွေလာပြောနဲ့သူတို့လည်းဒီလိုဖြစ်ခဲ့ပါလေဆိုတော့တတ်တည်ပြရင်းဆိုင်မယ်ဆရာအနေနဲ့ပေါ့နော်ဒီဖြိုးဝေဝင်အကောင့်ကနေပြီးတော့ပထမအဦးဆုံးဆရာနဲ့ပတ်သက်တဲ့ street rap ကိုတင်တယ်လို့ဆရာဘလို့ထောက်ထားမျိုးနဲ့များရှာဖွေတွေ့ရှိခဲ့တာလဲရှင်စကင်ရှော့ရိုက်ပြီးသားသမီးရဲ့အကောင့်ကစကင်ရှော့ရိုက်ပြီးသားလေဆရာရဲ့တာမဟုတ်ဆရာမသိဘူးမင်းစင်က group ဆိုတာအဖမင်းစင်ကကလူဆိုတာကအကြီးအကြီးဆရာမသိဘဲကျန်တဲ့လူကသိနေအကြီးပဲလူပေါင်းသိန်းနဲ့မချီသိန်းချီပြီးတော့ဟိုရှိတဲ့ဂလူကြီးတခုအသိန်းချီရှိတဲ့အဖမင်းစင်ကခေါင်းစဉ်မှာဟောနေဂလူတွေအောင်ချစ်ဖို့ဆိုရင်ဘာမှမပြောရဲဘူး
ဘာကြောင့်ဆရာမအောင်နေခဲ့တာဘင်းဆရာလောကမှာအငယ်ဆုံးအတတ်ငယ်ဆုံးဇီယောနေပြီးရင်ဆရာပဲအောင်ကဆရာမဟုတ်တော့ဘူးမလုပ်ခဲ့ဘူးကိုကြီးကပေးတာပဲရှိတာဘလို့မှလည်းတော့ခွဲအောင်မလုပ်ခဲ့ဘူးအဲ့တော့ကြောင့်သူကကမေးတယ်မေးကောင်ကပြောရမယ်ဆိုရင်သူတို့အပုတ်ချတယ်လို့ပဲပြောမှာ ဆရာရဲ့ဘီရင်ဟောကမ်းမှာပေါ့နော်ဟိုပတ်ဝန်းကျင်ရဲ့ပြောပြချက်အရာပေါ့နော်များသောအားဖြင့်အမျိုးသမီးပြိသက်တွေများကြတယ်လို့ပြောကြတာရှိသေးတယ်အဲ့ဒါကဘာကြောင့်လို့ဆရာပြောချင်လဲချင်းသမီးဆရာပြောပါမယ်ဘင်းဆရာဆိုတာဓာမီးတာဥပမာဆိုရင်ဆရာကရောက်30လာမင်းယောက်ျားလေးပြည့်တဲ့ကငါရောက်ပါဦးဆိုတာခဲရင်လေ 40 လေးတွေကဘာကြောင့်လဲဆိုတော့ဘေးရင်အရန်ဝါနာပါသလိုသူတို့မှာဘေးရင်မင်းမှသူတို့ကိစ္စကြီးကတိရတယ်ဆိုတော့အထွေမျိုးသူတို့မှရှိတယ်အဲ့တော့မင်းကလေးထုတွေဘာကြောင့်ညာလဲဆိုတော့အမေကောင်ပြန်ဖြေမယ်မင်းကလေးထုတွေဒီကြီးရဲ့လွယ်ပါမယ်ငယ်ရဲ့လွယ်ပါမယ်အိုးငယ်ရဲ့လွယ်ပါမယ်ဟုတ်လားကိုဆရာပြောတာအဲ့တဲမှာမင်းကလေးထုလာမင်းသူတို့အိမ်တော်ကြီးလာမင်းပဲစီးပွားကြီးလာမင်းပဲအခြေကြီးလာမင်း
เสียดีเอเชียเอโน่ซีบ้าเอปัญญาเอเบ้มาตัวพี่เจ้าพี่เอ้ยเจ้าพี่เลยเสียเชื่อไปเลยกูเสียดีมาไม่เนี่ยเนี่ยบ้าเสียเนี่ยจะจานเนี่ยลูกเรียบไปเลยกูมือเรามาไปเลยตัวกูเนี่ยลูกเราเนี่ยเสียลูกเอ็นขอว่าสุดยอดแต่ที่ทั่วไปสุดยอดลูกเรียบไม่ไปเลยมึงเลยพระเจ้ามีอะไรสักเพียงเสียมาใส่เนี่ยต้องจีเลยตัวมึงมึงเลยเรียบไปเลยเขาจะเลือกเนี่ย อ้าวเสียพี่จีเนี่ยเสียหนี้เนี่ยที่เยเรียบีเร่ไปมาเนาะที่เยเรียบีเร่ไปมาอามิวต์มิริกาอินรีเนปตะบิโรที่ภาษีไหนเนี่ยบ่เนาะเยเรียบีเร่ปงจามิวเยเรียเชเร่ปงจามิวชิเกบูลาลุติเชมาเลยเช่อะไรพี่มาอะไรดีกว่าเว้ยอะไรดีกว่าเช่เว้ยเข้าไปเนาะไม่เห็นบ่เนาะอะไรโอเคเว้ยมีอะไรเสียเราไม่รู้เกี่ยวพี่เกล่ะพี่บีไรเดี๋ยวเราไม่รู้เกี่ยวบ่เสียเกล่ะส่วนตัวมันจีนเอาส่วนมันได้เช่ เสียเดี๋ยวส่วนเยสเซียมตัวมันตายไปเนาะก็ว่ากันเสียดีกูได้ยี่พี่อาดีตัวมันพอซีวงเชนีจ่ายหน้าสิเดกูว่าอีกูได้ยี่พี่อาเกี่ยวกับการดีเลยแต่มาตัวมันเนี่ยกูว่าอีกอ่ะก็เอี้ยมตัวใดเงี้ยเศร้าอีกมาเลยตัวเยี่ยมเลยอะไรไปเนี่ยเยี่ยมมาอ้าวการเงินตัวนี้รู้ว่าอาเดียวเยี่ยมอะไรมันจีนเอาส่วนสักขนาดตัวอะไรอ้าวตัวเราบ้าจังมาได้หนาเลย นั่นคือไอ้เรื่องนี้ไปเลยส่วนน้องมาเรื่องนี้ชอบตัวอ๋อเลยเสียว่าสิ่งนี้เสียสิ่งนี้ลูกเจ้าได้ใส่หมดฮัลโหลสวัสดีครับลูกเจ้าได้ใส่หมดนี่ไม่ได้ใช่นั่นนี่จะติดตัวจะเข้าใจนะอะไรล่ะมันจะตัวอ๋อเลยพี่มาลูกเอ็มย้ายสิ่งนี้อ่ะพี่อาจจะมีอะไรขันนี่ตัวมีอะไรซีมันจะทำอะไรมั้งจีจะทำอะไรมั้งเอ้ยเราจะรู้ละเอ้ยเราเอ้ยเราจะทำอะไรขันนี้ เขาเลยอ้าวตายหมดแล้วใครจะส่วนพี่ว่าท่านนี้รู้เรื่องมีอะไรไหมตัวดามอะไรไอ้ใช่ไหมมาทางนี้ได้ยังไงเนาะตัวนี้เลยอาจารย์เขาเสียบาลูกไปยานุไปเปล่าเลยไม่เปล่าเลยตัวมีเสียบ้างไหมรู้จักว่าโยมอะไรเนี่ยไอ้เป็นเจ้าเจ้าก็เสียมาจีนเอาเกิดที่มาสักก็ยังไม่หมดก็หรอกมาก่อนนี้ก็มาเลยเข้ามาไงเราเข้าเลยไหม เนื้อตัวมีเสียใจเลยไหมนั่นแค่ไหนลูกแค่ไหนฮะตัวก็มาเรื่อยตัวรู้ไปสุดเสียใจเองพัฒนาดีมันไม่ใช่เป็นอะไรมันลงในลิสเซียวพิจิวฟังสีละไม่ได้ใช่ตัวนี้พัฒนาพิจิวฟังสีละอาจารย์ฟังสุดละยิ่งไม่จริงอาจารย์สุดละมีอะไรพิจิวอาจารย์สุดละรู้อย่างนี้เข้าเลยจับบงสีละสีเราเลยเสียใจใช่ไหมรู้ไปบ่จริง อ่ะคุณอาจารย์สรุปเช่นที่มีตัวมีเรื่องที่ตัวเรียนรู้ตัวเรียนการอินทรีย์กูที่บ้านมาเรื่องสูงกว่าเสียบมาสุดสวยจ้าเลยเสียก็เลยที่บ้านมาตัวบ้านก็มาสาลาด้วยจะมาตกเย็นมุสุเรปองเซนิวเลพิจารณาเลยบ่เนาะโอเคอ่ะคุณนั่งส่งดีเนี่ยเสียกูไม่ใช่นักเสียที่เกี่ยวกับเสียที่เปลี่ยนเป็นยาผัวเปลี่ยนเสียผัวตะคุ้งบ่เนาะส่งตัวมาเรื่องเสียกูเสียเทน่ะเสียบ่ไหมที่กี่สาว เสียที่เปลี่ยนเป็นยาตะคุ้งเรนเนี่ยเว้ยพัฒน์เต็มเกลี่ยเป็นยาตะคุ้งเรนยัดดีนี่ละปัจจุบันส่งมาตัว
တော့မဆုံးသမအဆုံးသက်လည်းမခံဘူးတရားနဲ့ပဲဆက်ပြီးဆရာရည်ဒီမှာဆရာနောက်မှာတပည့်အများကြီးရှိတယ်တပည့်ဆိုဒီမှာယောက်ျားလေးချင်းမိန်းကလေးရှိတယ်အသက်ဟိုးကိုအမေထက်ကြီးတဲ့လူတွေလည်းရှိတယ်ကျွန်တော်နေမှာကိုထိုင်ဆရာကိုထိုင်ရတော့နေတဲ့လူတွေအများကြီးပဲဒါဘုန်းလည်းပြောတာအဲ့တော့တမိမေးတဲ့မိကုံးမှာဒီပညာဘေးပညာနဲ့အဆုံးသက်အောင်မလားလုံးဝအဆုံးသက်မခံနိုင်ဘူးအဆုံးသက်မခံဘူးဆရာဆက်လို့မှာဒီပြပြန်လာနေပဲဆက်လို့မှာဆက်ရည်ဒီမှာနမတိချက်ဆောက်ဆက်တိုင်းမလားဘယ်လိုထက်တိုင်းမလဲဆရာတော့ရှိပြီးသားဘာကြောင့်ဆရာမှန်ကန်တဲ့အတွက်လာမှာဆရာတို့ဖွဲ့စည်းရှိပြီးသားဆက်တိုင်းအောင်မှာအဖွဲ့စည်းစည်းမှာရှိနေလူတွေလည်းဆရာတို့မှာအကုန်လုံးရှိပြီးသားအဲ့တိုက်ရှင်တဲ့လူတိုက်ပါမင်းစင်ကဆရာကြီးမင်းစင်ကဆိုနာမည်ကိုမပြောပြအောင်တော့အကုန်လုံးဝိုင်းတိုက်ပါပဲထက်တိုက်ထက်တို့နေမုန်းလေးပဲထက်တိုက်ဒါဆရာဖြစ်နေတာတော့ဘယ်သူမှအေးချမ်းလေးပြီးွားစေချင်တာဒီကိစ္စကြီးကဆရာရဲ့စိတ်ပေါ့နော်ဘာမှအာဃာတလည်းမရှိဘူးအဲအခုဆိုဖြိုးဝင်ဆိုဆရာမြင်လည်းမမြင်ဘူးကြားလည်းမကြားဘူးဟိုဆရာတိုက်လို့လာအဲဖြိုးဝင်ဆိုနေမှာကိုတိတာတိလည်းမတိဘူးဘာဆရာစကိုလို့ကိုလုံးနေရလေသူ့ပုံမှာလည်းဆရာမြင်လည်းမမြင်ဘူးတော့သူ့ဆရာကြောင့်မှအာဃာတလည်းမရှိအမုန်းလေးလည်းမရှိဘူးအခုဆရာဖုံးဖွင့်လိုက်သေးသည်တို့ထောင်လဲထည့်ကျင်လို့မဟုတ်ဘူးနံပါတ်၄ချက်ထောင်လဲထည့်ကျင်လို့ဖွင့်တာမဟုတ်ဘူးခုနတမျိုးဆရာပြောသလိုပေါ့အဖာမင်းစိန်ခါရဲ့နာမည်ကိုထိခိုက်တဲ့အတွက်လုံးတယ်နံပါတ်၄ချက်နံပါတ်၄ချက်ဒီဆရာရဲ့စီးစိန်ဆရာရဲ့လုပ်ငန်းကိုထိခိုက်တယ်ဆရာအခု channel ထဲမှာဟောနေတယ်အာမီဒီယာလောကမှာဆရာထိခိုက်ပါဘူးနင့်နာဝါကြီးလေဆရာအရက်ခံလိုက်ရတဲ့ဆရာနင့်နာဝါကြီးဟုတ်လားအဲ့ဒါကြောင့်နံပါတ်3ချက်စီဘာကြောင့်လဲဆိုတော့ဒီဆရာကြီးမင်းစင်ခါရဆိုတဲ့ခေါင်းစဉ်အောင်မှာဘေးရင်ဟောပြောနေတဲ့ဆရာရဲ့ဘေးရင်ညီကိုမောင်မောင်ရှိတယ်ဆရာကြောင့်သူတို့မှနင့်နာဝါမဲ့အလုံးမျိုးကြောင့်လိုရတာအဲ့တော့အားလုံးပြောမယ်ဘာလဲဆိုတော့ကိစ္စရတဲ့အတိုင်းကဒီ Facebook မှာ comment ပေးတွေရှိရလေအကိတရားဥပဒေလမ်းကြောင်းရရှောက်မှန်းစင်အဲ comment ပေးရဆိုရင် screenshot တွေအများကြီးရှိပြီးသားဆရာရမုံနော်ဆရာလူတွေအများကြီးပဲသူတို့ရရစကင်ရှော့တွေဘေးညီကိုမောင်ရဲ့ဟဲ့မင်းဒါဒီကွန်မန့်တွေကမကောင်းဘူးဟာဒီကွန်မန့်တွေကတော့မင်းစောစိုးစိုးဝါလောက်တာလေလုတ်ချင်လုတ်လို့ရတယ်ဒါတွေကအဲ့ကွန်မန့်ပေးရလူတွေလည်း60ယောက်ကာကြီးနဲ့ဆွဲမယ်ဆိုဆွဲလို့ရတယ်ဒါတရားဥပဒေလမ်းကြောင်းကပြောတာဒါဆရာမလုပ်ပါဘူးဒါပေမဲ့အားလုံးသိအောင်ပြောပြခြင်းတခုပဲရှိတယ်ပြေမတင်တဲ့ကိစ္စပဲဖြစ်ဂျာနယ်မှာပါတဲ့ကိစ္စဖြစ်ဟုတ်ဂျာနယ်မှာပါတယ် New Wish မှာပါတယ် Seven မှာပါတယ်အဲ့ဆရာတစ်ဖက်တည်းနဲ့သူတင်တဲ့ရေးလိုက်တဲ့ဥစ္စာကြီးလေဆရာတရားဆိုရင်အဲ့ဒီကအကုန်လုံးပြဿနာရှင်းရမှာဒါမလုပ်ပါဘူးဆရာမလုပ်ပါဘူးရေးကြထဲ့ကြတရားကိုနားဆောက်တယ်ဆိုတာရှိတယ်တော့ပြီးသွားလိမ့်မယ်အဲ့ဒီကအချိန်တိုင်းအဲ့တော့လူတိုင်းကိုပြောချင်တာကတက်လာတဲ့တင်းတိုင်းကြီးအမှန်မဟုတ်ဘူးဆိုတော့ပြောပြတယ်။မှန်ကန်လားဆိုတော့ကိုယ်အောင်ဆုံးဖြတ်။အဲ့တော့ကိုယ့်ရဲ့ comment တစ်ခုကြောင့်လူတစ်ပါးသားရဲ့ဘဝမပြောင်းအောင်စင်ကျင်ပါလို့ပဲဒါပဲပြောချင်တယ်ဆရာ။ Okay ပါဆရာ။အခုလိုဖြေချားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ Okay ပါ။